ဟုံးသာဆန်းအသေးကွဲနေခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဖြေရှင်းလာခဲ့တဲ့လှနုထွန်းကဲပရိသတ်ကြီးတို့ရေတယောက်ကိုတယောက်အင်မတန်ချစ်ကြပေမဲ့လည်းဖောက်ပြန်နေဆိုတဲ့အကြောင်းပြချက်နဲ့လမ်းခွဲကြသူကတော့ဟုံးသာဆန်းနဲ့လှနုထွန်းတို့အတွဲပဲဖြစ်ပါတယ်နှစ်တွေအကြာကြီးတွဲခဲ့ကြပေမဲ့လည်းသူတို့နှစ်ယောက်ရဲ့အခြေရေးကတော့အနှဲငယ်ရှုပ်ထွေးနေခဲ့ပါတယ်အခြေရေးအကြံပေးဆီယာမတယောက်အဖြစ်လုတ်ကင်တဲ့10နှစ်လောက်กว่าတဲ့ဟုံးသာဆန်းကိုချစ်သူတော်ထားရတဲ့အတွက်အတော်လေးကိုလိုက်ထိန်ရခတ်ပြီးအင်မတန်မှလည်းကလေးဆန်တယ်လို့ဆိုထားခဲ့ပူပါတယ်ဒါကြောင့်ပဲဟုံးသာဆန်းရဲ့ဖောက်ပြန်မှုသတင်းတွေဟာခဏခဏလှနုထွန်းစီကကြားနေရတာဖြစ်ပြီးပြတ်သွားလိုက်တဲ့ကာလာတိုင်းမှာလည်းဟုံးသာဆန်းဘက်ကတောင်းပန်လိုက်တာနဲ့မမလှနုထွန်းကအမြဲတမ်းခွင့်လွှတ်ပေးနေခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့လည်းဒီတစ်ခေါက်မှာတော့ဟုံးသာဆန်းနဲ့လှနုထွန်းတို့ဟာတရားဝင်လမ်းခွဲလိုက်ကြတာဖြစ်ပြီးလမ်းခွဲလိုက်တဲ့အကြောင်းပြချက်ကတော့ဟုံးသာဆန်းဟာအိမ်အောင်ရှိပြီးသားမကြီးဖြစ်သူနဲ့တိတ်တိတ်ပုံဖောက်ပြန်ခဲ့လို့ပဲဖြစ်ပါတယ်ဒါကိုသိသွားတဲ့လှနုထွန်းကတော့ဟုံးသာဆန်းအပေါ်အတော်လေးယွန်းရှာပြီးလမ်းခွဲတဲ့အပြင်ဟုံးသာဆန်းအကြောင်းတွေကိုလည်းသူမရဲ့လူမှုကွန်ရက်မှာဇက်တိုက်ကိုချပြလာခဲ့ပါတော့တယ်ဒီအခြေအနေတွေအလုံးကိုခန်းစားနေရတဲ့ဟုံးသာဆန်းကတော့ဒါဟာအထင်လွဲမှားမှုတစ်ခုဖြစ်ပြီးမမလှနုကိုယ်တိုင်ကလည်းသူနဲ့တွဲခဲ့တဲ့တစ်ချိန်လုံးမှာဖောက်ပြန်ခဲ့ပါတယ်လို့ဆိုလာခဲ့ပါသေးတယ်အဲ့ဒါအပြင်သူဟာမမလှနုနဲ့လမ်းခွဲလိုက်ရလို့မအိမ်နိုင်မစားနိုင်ဖြစ်နေရတာလဲ၈ရက်လောက်ရှိပြီဆိုပြီးကြီးကွဲလာခဲ့တာဆိုတော့ပရိသတ်ကြီးတို့လည်းအသေးကွဲနေတဲ့ဟုံးသာဆန်းကိုအားပေးသွားကြပါအောင်ခင်ဗျာ